ဖားကံမြို့နယ်စိတ်မူကျေးရွာမှာရှိတဲ့နေအိမ်တိုင်းတွင်မှကြက်သိန်းပေါင်း 8,000 ခန့်တန်ဖိုးရှိတဲ့မူရစ်ဆေးဝါးတွေနဲ့ပစ္စတိုတနက်တလက်ကိုဖမ်းဆီးရမိခဲ့တယ်လို့သိရှိရပါတယ်။မေလ24ရက်နေ့ကဖားကံမြို့မှာစကန်မူ၊ဒူရဲမူ၊ခင်မောင်ဦးဆောင်တဲ့အဖွဲ့အားဖားကံမြို့နယ်စိတ်မူကျေးရွာရက်ကွက်3နေဦးစော်ဆိုင်နေအိမ်ကိုဝင်ရောက်ရှာဖွေစစ်ဆေးရမှာအခုလိုမူရစ်ဆေးဝါးအများပြားကိုတွေ့ရှိခဲ့ရတယ်ဖြစ်ပါတယ်။ရေတပွဲရဲ့မှတ်တမ်းတွေအရနေအောင်တစ်သားဂရင်အောက်ထဲမှာအစိမ်းအောင်တစ်တာအတွင်းမှMY ဒစိမ့်ပန်းအောင်ဈေးပြ 96,900 ပြားဒစိမ့်မပါစိတ်ကြွဈေးပြ 48,450 ပြား ADS မြင်းဆောင်1စာတန်းပါပန်းအောင်ဈေးပြ 2,850 ပြားစုစုပေါင်းဈေးပြ 34,200 ပြားဘိန်းဖြူစက်ပြကွက်20ကွက်အလေးချိန်180ခန့်ဘိန်းစီကဲ330 g ခန့်ဘိန်းမဲ 4,800 g ခန့်ဂရင်အောက်စင်တန်းကြားမှာညှက်ထားတဲ့ CZB09 တနက်တလက်နဲ့မော်တော်ယာဉ်တစ်စီးတို့ကိုဖမ်းဆီးရမိခဲ့ကြောင်းသိရှိရပါတယ်။ဒုတိယအများဆုံးနဲ့ဒီမှာလက်နဲ့ပါလာဆိုပြီးဒီတစ်ခုရင်းနေပြီးပေါ့ဒီကျောမှာဟော။ဒီစီးတော့ဆောသူရခိုင်နယ်ပြည်သားစင်းပြီးတော့ဒီပစ္စည်းတွေတရားနေလာတဲ့တရားနေတယ်လို့နော်လူမြင်မြင်ပြီးတော့အဲဆက်ပြီးတော့ဝင်စက်ကိုဆက်လုပ်ပြီးတော့လိုက်နေသေးပါပဲခင်ဗျ။ကျွန်တော်ကတော့ဟိုပထမကြီးရဲ့အမှုနဲ့ပတ်သက်လို့ကျွန်တော်တို့9ရက်လောက်ရှိပါပြီ။ဟိုခင်းကြီးကိုစုံစမ်းခိုင်းရရင်လည်းတကယ်အဆနာရရတယ်။ဒါပေမဲ့အဲ3ရက်လောက်ကြာရင်တော့သူ့ကိုတွေ့တယ်ဗျ။တွေ့ပြီးတော့ကျွန်တော်တို့သူ့ကိုစောင့်ကြည့်ဆိုင်နေ။ဆိုင်ရင်လည်း2ရက်လာတယ်။နောက်ပြီးတော့1ရက်ကတော့တပီးဆိုင်ကိုထုတ်ပြီးတော့တပီးလုပ်ရပါတော့။အဲတော့ဆိုင်ရတဲ့အောင်လည်းပြည့်စုံလို့ခါလိုက်တယ်။နောက်ပြီးတော့အိမ်မှာမှုခွင့်နဲ့ပြည့်စုံတယ်ဆိုတာလည်းဆက်ပြီးတော့ပေါ်တယ်ဗျ။ဒီကတော့ပြောလို့ရှိအောင်ကကျွန်တော်လည်းဒီလိုဒီကောင်လေးလက်နဲ့ပါတဲ့ဒီမျိုးမျိုးလိုဒီလိုအဲဒီညာကိုရစ်တပ်ပေါ်နေတာဒါကဒီလိုလေနေနေစပယ်ရှယ်လေးတော့ငွေရေးပြည်နေနေစူချာတာဘူးကျွန်တော်မာဂျာတာပဲဒီခုလိုမူရစေဝါနဲ့တရားမဝင်လက်နက်နဲ့ချီတို့အားလက်ဝယ်ထားရှိသူအသက်56နှစ်အရွယ်ရှိဦးစော်ဆိုင်အသက်50အရွယ်ရှိဒေါ်အေးရင်အသက်66နှစ်အရွယ်ရှိဦးအမ်ဘဲနဲ့အသက်23နှစ်အရွယ်ရှိကိုအားပိန်းဆိုသူတို့ကိုဖားကံမြို့မှာရဲစခန်းမှာမာယာပ82နှစ်2020မူရစေဝါနဲ့စိတ်ကိုပြောင်းလဲစေသောဥရေပုံမှ19ကာကြီးမြင်းဆောင်22ခါဝေးမြင်းဆောင်21တို့နဲ့အမှုဖွင့်အရေးယူထားကြောင်းသိရှိရပါသည်ကချင်ပြည်နယ်အတွင်းကိုမူရစ်ဆေးဝါးဝင်ရောက်မှုလမ်းကြောင်း6ခုရှိပြီးဘိန်းဖြူ၊ဘိန်းမဲ၊စိတ်ကြွဆေးပြားများဟာရှမ်းပြည်နယ်ကုတ်ခိုင်၊နန်ခမ်း၊ဗမော၊ဝိုင်းမော၊မြကြီးနား၊ဖားကံလမ်းကြောင်း၊လွယ်ကျဲ၊ဗမော၊ဝိုင်းမော၊မြကြီးနား၊ဖားကံလမ်းကြောင်းနဲ့ရှမ်းပြည်နယ်နဲ့မန္တလေးတိုင်းကဝင်ရောက်လာတဲ့မူရစ်ဆေးဝါးတွေဟာစကိုင်းတိုင်းအင်းတော်မြို့နယ်ကိုဖြတ်ပြီးမိုးညင်းမိုးကောင်းဖားကံလမ်းကြောင်းမူဆယ်မြို့မှတရုတ်ရွှေလီကိုကူး၍ရွှေလီ၊ကံပိုက်တီ၊ဝိုင်းမော၊မြကြီးနား၊ဖားကံလမ်းကြောင်းဘိန်းစိမ်များစုတည်ဆောင်တဲ့ချင်းတွင်းအထက်ဟုံးမလင်းဆယ်စင်းတာမခန်ဖားကံလမ်းကြောင်းစတုံဝိုင်းမော်မြကြီးနာဖားကံလမ်းကြောင်းတို့ဖြစ်ကြောင်းသိရှိရပါသည်။ကချင်ပြည်နယ်တွင်ဖားကံကြောက်စိမ်းမော်ဒေသများအေရရီမြစ်ဖြားပိုင်းရှိရွှေမော်ကြောင်းမော်များမြမတရုတ်နယ်စပ်တလျှောက်ရှိတင့်မှောင်ခိုမော်များတ िश ူးငပြောကင်းတွေမှာမူရစေဝါသုံးဆွဲမှုတွေဟာမြင့်မားတယ်လို့လည်းသိရှိရပါသည်။